မင်္ဂလာပါလက်ချဖတ်ရဲ့အပိုင်းလေးမှာ full mechanical ventilation system နဲ့ smoke buggy system ရဲ့အကြောင်းကိုတွဲပြီးတော့လေ့လာရအောင်ပါဒီအပိုင်းနေမှာဘယ်လိုအခြေအနေမျိုးမှာဘယ်လိုမျိုး carbon ventilation system လိုအပ်တယ်ဆိုတာကိုပြောပြသွားပြီအခုဒီဗီဒီယိုမှာတော့ဒီ full ventilation system နဲ့ smoke buggy system ကိုတွဲပြီးတော့ပြောပြပေးသွားပါမယ်ဒီပိုင်းနေမှာပြောခဲ့တဲ့အတိုင်း full magnetic ventilation system ကိုလိုအပ်တယ်လို့ဆုံးဖြတ်တယ်ဆိုရင်ဒီ SS553 မှာရှိတဲ့ table 5မှာ carbon dioxide ventilation ကိုဒီဇိုင်းလုပ်တဲ့အချိန်မှာ 6A chain သုံးရမယ်လို့ပြောထားပါဗျ။အဲ့တော့ပြီးရင်ဒီမှာ note လေးရေးထားတဲ့ carbon dioxide ceiling height ကအများအားဖြင့် 4m 5m လောက်ရှိပါတယ်။ဒါပေမဲ့ 4m 5m ရှိပြီမှာ carbon ရဲ့ volume ကို air flow ကိုတွတ်တဲ့အချိန်မှာဒီ 4m 5m အမြင့်အကုန်လုံးကိုယူစရာမလိုဘဲနဲ့ဒီ 2.5 ကိုပဲအမြင့် carbon ရဲ့ height ကို 2.5m height ကြည့်တယ်လို့ပဲယူဆပြီးတော့ ventilation rate ကိုတွက်လို့ရတယ်လို့ပြောတာပါအဲ့တော့အနည်းချုပ်အနေနဲ့ကြည့်မယ်ဆိုရင် full mechanical ventilation system carbon ventilation system ကိုဒီဇိုင်းလုပ်မယ်ဆိုရင်SS553 မှာပြတဲ့အတိုင်းအနည်းဆုံး6 chain သုံးရမယ်ပြီးရင် carbon ကို negative pressure ဖြစ်အောင်ဒီဇိုင်းလုပ်ရမယ်ဆိုလိုတာက exhaust ထုတ်တဲ့လေကိုသွင်းတဲ့လေထက်များအောင်ဒီဇိုင်းလုပ်မယ်ဆိုရင်အဲ့ဒီ carbon က automatic negative pressure ဖြစ်သွားမှာပါအဲ့တော့ဒီတွက်လို့ရတဲ့ air flow ကို exhaust air flow ကိုနည်းနည်းလေးပို့ပေးလိုက်တာနဲ့အဲ carbon က negative pressure ဖြစ်သွားမယ်။ပြီးရင်ဒီ negative pressure ကိုအမြဲတမ်းထိန်းထားဖို့ရအတွက် supply fan တွေကို exhaust fan နဲ့ interlock လုပ်ထားမယ်။ဆိုလိုတာက exhaust fan runner နဲ့ supply fan လည်း run exhaust fan ရက်တာနဲ့ supply fan လည်းရက်။အဲ့လို interlock လုပ်ထားခြင်းအပြင်ဒီ carbon ကိုအမြဲတမ်း negative pressure ဖြစ်အောင်ထိန်းထားပေးမှာပါ။တကယ်လို့ exhaust ကရက်သွားပြီ supply fan ကဆက် run နေမှာဆိုရင်တော့လေတွေကိုထဲထဲကိုပဲထပ်ဖြည့်ပေးနေတာဖြစ်တဲ့အတွက် carbon က positive pressure ဖြစ်သွားမှာပါ။အဲ့ဒီလိုမဖြစ်အောင်လို့exhaust fan run မှာပဲ supply fan run အောင်ဆိုပြီးတော့ အဲ့နှစ်ခုကို design interlock လုပ်ထားတာကိုဆိုလိုတာပါပြီးရင် 50% exhaust air grease လိုကိတဲ့လိုလဲပဲဒီ carbon design လုပ်တဲ့အချိန်မှာဒီ fuel extraction မှာ design လုပ်တော့ပြောခဲ့သလိုပဲလိုလဲ fuel extraction system မှာတော့ grey အလုံးကလိုလဲပဲမှာထားတယ်ဒီ carbon ဒီ full magnetization system ကို design လုပ်မယ်ဆိုရင်တော့တဝက်ကလိုလဲပဲမှာတဝက်က high level မှာထားတာကိုဆိုလိုတာပါ exhaust air ကိုပြောတာပါ supply grey အလုံးကတော့အမြဲတမ်းအပေါ်မှာပဲထားတာပါပြီး emergency supply ဒါကလည်းဒါကပ်ပတ်မှာအရေးပေါ်အခြေအနေမှာအလုပ်လုပ်နိုင်အောင်လို့ကပ်ပတ်ရဲ့ electrical supply ကို generator နဲ့လည်းချိတ်ထားတယ်လို့ဆိုလိုတာပါ electrical emergency supply ပေးရမယ်လို့ဆိုလိုတာပြီးရင်ဒီကပ်ပတ် ventilation fan ကိုအဝေးကနေထိန်းချုပ်လို့ on off ထိန်းချုပ်လို့ရအောင်ဒီ manual start stop switch ကို FCC မှာလည်းထားပေးရမယ်လို့ဆိုလိုတာပါပြီးရင် carbon monoxide လည်းပဲဒီကပ်ပတ်ကို ventilation fan တွေဒီဇိုင်းလုပ်ထားပေမဲ့ဒီကပ်ပတ်မှာရှိတဲ့ ventilation fan တွေကို 24/7အမြဲတမ်း run နေစရာမလိုပါဘူးအဲ့တော့ဘယ်လိုလုပ်လဲဆိုတော့ကပ်ပတွေမှာသူတို့အဓိကကဒီ carbon monoxide level ကိုပဲထိန်းချုပ်ချင်တာဖြစ်တဲ့အတွက် carbon monoxide level ကို25 ppm ထက်နည်းအောင်အမြဲတမ်းဒီဇိုင်းလုပ်ရမယ်အလေကိုအသွင်ထွက်လုပ်ပေးရမယ်အဲ့တော့ကပ်ပမှာ carbon monoxide sensor များသောအားဖြင့်ဘယ်လိုဒီဇိုင်းလုပ်လေးလုပ်ထားရှိလဲဆိုတော့ကပ်ပမှာဒီ carbon monoxide level sensor တွေထားတယ် sensor က carbon monoxide level ကိုဖတ်ပြီးတော့ carbon monoxide level က 25 ထက်များရင် fan တွေကို run မယ် 25 ထက်နေရင်ဖန်တွေကိုရက်မယ်ဆိုပြီးတော့ညသွားပြင်ဒီဇိုင်းလုပ်လို့လိုရရှိပါတယ်ဒါတွေကတော့ဒီကပ်ပတ် full magnetic ventilation system လိုအပ်လို့ကပ်ပတ် full magnetic ventilation system ထည့်မယ်ဆိုရင်ဒီဇိုင်းလုပ်ရမှာအတိထက်တဲ့အဓိကအချက်တွေပါဒီမှာတော့ smoke buggy system ရဲ့ requirement အကြောင်းပြောရအောင်ပါကပ်ပတ် ventilation system မှာကပ်ပတ်ဒီမှာ full ventilation system လိုအပ်တယ်ဆိုရင်အများအပြား smoke buggy system လည်းလိုအပ်ပါတယ် smoke buggy system ဆိုတာတကယ်တော့carbon ventilation system ကိုဒီ carbon ventilation ရှိပြီးသား carbon ventilation system ကိုပဲဒီ carbon ထဲမှာမီးလောင်တဲ့အချိန်မှာမီးခိုးတွေကိုတွန်းထုတ်ဖို့ရအတွက် fan ရဲ့ speed ကိုနှစ်ဆတင်လိုက်တာကိုအကြမ်းမရဖြစ်ပေါ့နော်အကြမ်းမရဖြစ်နှစ်ဆတင်လိုက်တာကိုဆိုလိုတာပါအဲ့တော့ဒီ fan ကိုပဲစောစောပြောတဲ့ 6A chain ကိုပဲနောက်ထပ်ထပ်ပြီးတော့ 9A chain ဖြစ်သွားအောင်လေကိုထပ် high speed နဲ့ run ခိုင်းလိုက်တာကို smoke buggy system လို့ခေါ်ပါတယ်အဲ့ဒီတော့ that design နေ fan တွေကအကုန်လုံးဒီတစုံကိုပဲတုံးတာပါဒါပေမဲ့တချို့အခြေအနေတွေမှာရိုးရိုးဗန်နီလေးရှင်းမဲ့လိုအပ်တယ်တချို့အခြေအနေတွေမှာ smoke buggy မှာထပ်တိုးပြီးတော့ဒီဇိုင်းလုပ်ပေးဖို့လိုအပ်တယ်အဲ့လိုမျိုးရှိပါတယ်အဲ့တော့အခုဒီမှာ smoke buggy system ဘယ်လိုအခြေအနေမှာလိုအပ်လဲဆိုတာကိုကြည့်အောင်ပါအကြမ်းအားဖြင့် smoke buggy system ကိုကပ်အထူးသဖြင့်ကပ်ပတ်ကိုပြောတာပါနော်စင်ကုန်မှာဆိုရင်တော့ဒီ smoke buggy ဆိုတဲ့စကလုံးကိုကပ်ပတ်ဗန်နီလေးရှင်းအတွက်ပဲတုံးတာပါအဲ့တော့ဒီ smoke buggy system လို့ပြောရင်ဒါကပ်ပတ်အတွက်ပြောတာလို့သိထားရမှာပါအဲ့တော့ဒီကပ်ပတ်အတွက် smoke buggy system ကိုဘယ်လိုအခြေအနေမှာလိုရလဲဆိုတော့နံပါတ်1က
for all basement cupboards basement မှာထားတဲ့ကပ်ပတွေအားလုံးအတွက်ကိုစမုတ်ပါကြီးမှာတွဲပြီးတော့ဒီဇိုင်းလုပ်ပေးရပါတယ်အဲ့တော့ဒီ basement မှာရှိတဲ့ကပ်ပဒီဇိုင်းကိုဗနီလီရှင်းကိုဒီဇိုင်းလုပ်မယ်ဆိုရင် normal နဲ့ emergency ဆိုပြီးနှစ်မျိုးလုပ်ပါတယ် normal လို့ပြောရဲဆိုရင်စစပြောခဲ့တဲ့ရှင်းမှာပြောခဲ့တဲ့ sis air chain နဲ့ဒီဇိုင်းလုပ်တော့ပြောတာ full magnet ventilation system ကိုပြောတာပြီးရင် emergency ဆိုရင်ဒီ smoke ပါကြီးအခြေအနေကိုပြောတာ smoke ပါကြီး system run နေတဲ့အခြေအနေကိုပြောတာအဲဆိုရင်နိုင်ရဲ့အခြေအနေအလုပ်လုပ်မယ်အဲ့လိုမျိုးနှစ်မျိုးရှိပါတယ်အဲ့တော့ smoke ပါကြီး system က basement ကပအားလုံးအတွက်ဆိုရင် basement မှာရှိတဲ့ကပအားလုံးအတွက်လိုအပ်တယ်ပြီးရင် above ground ကပ above ground ကပဆိုရင်တော့မြေပေါ်မှာဖြစ်တဲ့အတွက်တချို့နေရာတွေမှာလုံလောက်တဲ့ opening တွေရှိတယ်ဆိုရင် smoke ပါကြီးကိုဒီဇိုင်းလုပ်စရာမလိုဘူးအဲ့ဒီတော့ဒီ above ground ကပတွေအတွက်ကိုဒီစံကူမှာရှိတဲ့ fire code မှာ table 6.4b မှာအသေးစိတ်အခုလိုမျိုးပြောထားပါတယ်ဒီမှာဒါဆိုရင်ဒီမှာ table 6.4b မှာ smoke punching system requirement ဘယ်လိုအခြေအနေမျိုးမှာလိုအပ်လဲလိုအပ်လဲဆိုတော့ဒီမှာအဆောက်အဦအကြမ်းများဖြင့်နှစ်မျိုးခွဲလိုက်မယ်အဆောက်အဦရဲ့စုစုပေါင်းအမြင့်က24မီတာရှိတာရယ်24မီတာထက်ပိုတာရယ်ဆိုပြီးတော့နှစ်ပိုင်းခွဲလိုက်မယ်ပြီးရင်ဒီအဆောက်အဦက24မီတာမြင့်နေပြီးရင်ကပ်ပကလည်း24မီတာထက်နှိမ့်နေ sorry အဆောက်အဦကလည်း24မီတာထက်နှိမ့်နေကပ်ပရှိတဲ့ level ကလည်း24မီတာထက်နှိမ့်နေအဲ့ဒါဆိုရင်ဒီအဲ့ဒါဆိုရင်ကပ်ပရဲ့ area ပေါ်မှာမူတည်ပြီးတော့မှဒီလိုအခြေအနေမျိုးတွေမှာဆိုရင်ကပ်ပမလိုအပ်ဘူးဒီမှာ r ဆိုတာက require လိုအပ်တာကိုပြောတာအဲ့တော့ကပ်ပရဲ့ cubical extent ဆိုတော့ကပ်ပရဲ့ volume ကဒီမှာ1000ခွဲကျော်တယ်ဆိုရင်အဲ့ဒီကပ်ပက smoke punching system ဒီမှာ smoke punching system လိုအပ်တဲ့အခြေအနေကိုဒီမှာပြောထားတယ်ဒီမှာ r ဆိုရေးထားတဲ့အတွက်စာအုပ်က24မီတာထက်နှိမ့်နေကပ်ပရဲ့ရှိတဲ့ level ကလည်း24မီတာထက်နှိမ့်နေဒါပေမဲ့ကပ်ပရဲ့ volume က15000မီတာကျုပ်ထက်ပိုတယ်ဆိုရင်ဒီမှာ smoke punching လို့ design ထည့်ပေးဖို့လိုအပ်တယ်ဆိုလိုတာကစစောကရှိမှပြောခဲ့တဲ့ ventilation system ကိုပဲ 9H နဲ့ပါ design လုပ်ပေးရမယ်လို့ဆိုလိုတာပြီးရင်အဲကပ်ပရဲ့ area က5000မီတာ square ကျော်တယ်ဆိုရင်ဒါမှမဟုတ်ကပ်ပကအထက်3တက်ထက်ပိုတယ်မှာဒီမှာ24မီတာမြင့်နေဆိုရင်အဲ့ဒါဆိုရင်ထက်က90ရက်ဖြစ်နိုင်တယ်အဲ့ဒီတော့အဲ့ဒီထဲကမှကပ်ပက3လွှာကျော်တယ်ဆိုရင်ကပ်ပအဲ့ကပ်ပကို smoke punching system မှာတွဲပြီးတော့ဒီဇိုင်းလုပ်ပေးရမယ်ဒါကနောက်ထပ်တစ်မျိုးကကြတော့အစောက်ရဲ့စုစုပေါင်းအမြင့်က24မီတာထက်ကျော်တယ်ကပ်ပကလည်းဘယ်နေရာမှာဖြစ်ဖြစ်အစောက်ကပုံမြင့်နေဆိုရင်ကပ်ပကဘယ်နေရာမှာဘယ်အထက်မှာပဲရှိရှိ24မီတာထက်နှိမ့်တဲ့နေရာမှာပဲရှိရှိမြင့်တဲ့နေရာမှာပဲရှိရှိဒီပရမအခြေအနေ၃မျိုးမှာဆိုရင်ကပ် smoke punching system မလိုအပ်ဘူးနောက်တစ်ခုကတော့ဒီမှာကပ်ပက area က5000 meter square ကျော်တယ်ဒါမှမဟုတ်ထပ်3တက်ထပ်ပို့ပြီးတော့ကပ်ပတွေကရှိတယ်ဆိုရင် smoke punching system လိုအပ်တယ်အဲ့တော့အကြမ်းများဖြင့်ဒီ table 6.4b မှာအခြေအနေ၃မျိုးမှာပဲကပ်ပမှာအဲ့ကပ်ပကို smoke punching system ထည့်ပြီးတော့ design လုပ်ပေးဖို့လိုအပ်ပါတယ်အဲ့တော့ကပ်ပ smoke ကပ်ပ design ကပ်ပ ventilation system ကို design လုပ်တဲ့အချိန်မှာbasement ကပ်ပအားလုံးဆိုရင် smoke ပါကြီးမှာတွဲပြီးဒီဇိုင်းလုပ်ပေးရမယ် above ground ကပ်ပမှာဆိုရင်ကပ်ပဒီမှာဆိုရင်တော့ဒီအခြေအနေ၃မျိုးမှာပဲ smoke ပါကြီးကိုတွဲပြီးတော့ဒီဇိုင်းလုပ်ပေးဖို့လိုအပ်တယ်တနည်းအားဖြင့် emergency အတွက် 9H chain နဲ့ပါဒီဇိုင်းလုပ်ပေးဖို့လိုအပ်တယ်လို့ဆိုလိုတာပါအဲ့မှာနောက်ထပ်ဆက်ပြီးတော့ကြည့်အောင်ဒီမှာ basement ကပ်ပတွေဆိုရင်တော့ဒီမှာအခုလိုမျိုးဒီမှာ supply နဲ့ exhaust နဲ့ဟိုဒီမှာတခုကexhaust ဆိုရင်တော့တစ်ဖက် 50% က low level 50% က high level design look ကိုလုပ်ပေးရမယ် supply ဆိုရင်တော့ဒါဆို design လုပ်တဲ့သူရဲ့အပေါ်မှာမူတည်တာ low level မှာပေးလဲရတယ် high level မှာပေးလဲရတယ်စင်ပြီးလို့ပေးလို့ရပါတယ်ဒါကတော့ basement cupboard တွေမှာ smoke punching system ကိုဒီလိုမျိုးတွဲပြီး design လုပ်ထားရဆိုတာကိုနမူနာအနေနဲ့ပြောပြရမှာပြီးရင် basement cupboard လို့ပြောပြီးမဲ့တချို့ basement cupboard တွေကဒီဒါဆိုရင် basement 1ရှိတယ် basement 2ရှိတယ် basement ဆိုရင်တော့သူအပေါ်ကနေစရည်တာပေါ့နော်အပေါ်ကနေဆင်းလိုက်လို့ပထမတွေ့ရတဲ့အလွာက B1 အောက်ဆက်ဆင်းသွားမှ B2 ဆက်ဆင်းသွားရင် B3 ရှိသလောက်ပေါ့အဲ့တော့ဒီများသောအားဖြင့်ဒီ basement 1မှာသူက ground level နဲ့နီးတဲ့အတွက်သူက open floor မှာအဲ့လို opening တွေထည့်ထားမှဆိုလို့ရင်ဒီ ventilation မှာ opening တွေ 2% opening ရှိတယ်ဆိုရင် 2% ဆိုတာဒီ floor area က100ရှိတယ်ဆိုရင် opening ရဲ့ meter square 2 meter square ရှိတယ်ဆိုရင်ဒါ 2% လို့ပြောလို့ရတာပေါ့နော်အဲ့တော့ဒီ basement 1 cup area ရဲ့2% opening ရရဆိုရင် supply ကို omit လောက်ထားလို့လည်းရတယ်ဒါက ventilation သေးစိတ်ရှေ့မှာပြောခဲ့ပြီးသားဘယ်လိုအခြေအနေမှာဟိုဘယ်လို system ကိုသုံးရမယ်ဆိုတဲ့အချိန်မှာပြောခဲ့ပြီးသားပါဒါတော့ခုနမူနာအနေနဲ့ပြန်ပြီးတော့ပြပြအဲ့တော့ basement မတူတယ်မတူဘူးဆိုရင်လည်း system တစ်ခုချင်းစီ basement 1မှာ design တစ်မျိုး basement 2မှာ design တစ်မျိုး design လုပ်လို့ရတယ်ဆိုတော့ခုနမူနာအနေနဲ့ပြပြတာပါအ
အဲ့တော့ဒီ smoke purging system ကိုဒီဇိုင်းလုပ်တဲ့အချိန်မှာအာရိုးရိုးနော်မယ် ventilation system နဲ့မတူတဲ့အချက်တွေကိုဒီမှာထပ်ပြီးတော့ကြည့်ရအောင်ဒီမှာကပ်ပတ်တွေကို smoke purging system လိုအပ်လို့ဒီဇိုင်းလုပ်မယ်ဆိုရင်အဲ့မှာ air change rate က9ဖြစ်ရမယ်ဒါဖိုင်ယန်ကို2003ရဲ့ air change rate 9 air change rate ကိုသုံးရမယ်ပြီးလို့ရှိရင် manual start stop switch ကို FCC ရောမှာထားရမယ်ပြီးရင်ဒီ exhaust air fan တွေကမီးလောင်တဲ့အချိန်မှာအလုံးလုံးမှာဖြစ်တဲ့အတွက်ဒီ smoke temperature 250 degree celsius မှာ2နာရီကြာအောင် fan က run နိုင်ရမယ်အပူတံကိုခံနိုင်ရမယ်လို့ဆိုလိုတာပါပြီးရင်ဒီ carbon ventilation system ကိုသုံးတဲ့ ventilation system သုံးတဲ့အချိန်မှာဒီ depth material ကအနည်းဆုံး 1.2 mm thickness အထူကိုသုံးရမယ်လို့ဆိုလိုတာပါဘာလို့လဲဆိုတော့မီးခိုးလေးကိုတည်ရမှာဖြစ်တဲ့အတွက်ထူဖို့လိုအပ်ပါတယ်ပြီးနောက်တစ်ခုကဒီ all carbon switch shall be divided into smoke control zone with zone not larger than 2000 meter square အဲ့မှာမြောက်သားဖြစ် basement carbon တွေကတော်တော်ကြီးပါတယ်4000 5000 6000အဲ့လိုမျိုးတော်တော်ကျယ်တဲ့အတွက်ဒီ carbon ventilation system smoke purge ကိုဒီဇိုင်းလုပ်တဲ့အချိန်မှာဒီ2000 meter square ကို system တစ်ခု2000 meter square ကို system တစ်ခုဆိုပြီးတော့မှ system နေ zone အလိုက်ခွဲပြီးတော့ဒီဇိုင်းလုပ်ဖို့လိုအပ်ပါတယ်ပြီးရင်ဒီမှာ supply နဲ့ exhaust system ရေးပြီး design such that each can operate in two section two section ဆိုတာကဒီမှာ supply system exhaust system တွေကို two section ဆိုတာကဒီမှာ supply fan မှာတလုံးနဲ့ထားစီရမလို့မထားဘဲနဲ့အနည်းဆုံးနှလုံးထားပြီးတော့ဒီဇိုင်းလုပ်ရမှာလို့ဆိုလိုတာပါအဲ့တော့ဟိုဖန်တလုံးပြတ်သွားရင်နောက်တလုံးကဆက်ပြီးတော့ run နိုင်အောင်လုပ်ပါအဲ့တော့ဒီမှာနံပါတ်ပုံလေးလေးကြည့်အောင်ဒါကတော့စင်ကာပူက basement cup at SMU စင်ကာပူ management university မှာရှိတဲ့ basement cup တွေကဓာတ်တွေကိုနမူနာအနေနဲ့ပြတာပါဒီမှာ cup ရဲ့ high level မှာဒီမှာ grade တွေအလုံးပြည့်ထားတယ်ပြီးရင်ဒီမှာ high level မှာ grade တွေရှိတယ်ဒီမှာကောလံတိုင်နီရဲ့နောက်မှာဒီမှာရှေ့မှာထားရင်တော့ကားဒီနဲ့တိုက်မှာပေါ့နော်အဲ့တော့ကောလံတိုင်နီရဲ့နောက်မှာဒီမှာ low level grade တွေထားတယ်နောက်တစ်ပုံကြည့်အောင်ဒါလည်း basement cover SMU ဒီမှာကားလိုင်းရဲ့အထက်မှာဒီမှာ main deck ကြီးဒီမှာပြည့်ထားတယ်ဒက်ကြီးအကြီးပဲပြီးတော့ဒီမှာ low level grade တွေကိုဒီမှာထားတယ်အဲ့မှာဒီမှာ low level grade မှာဒီမှာကားဒီနဲ့မတိုက်မြောင်ဒီမှာအဝါရောင်အနေနဲ့ဒီမှာအကာတွေပါတက်ထားလိုက်တယ်ဒါက exhaust air grade အဲ့ဒါ layer ဒီလိုဝင်မယ်ပေါ့နော်ပြန်ဒီဒီမှာလဲဒီမှာ grade တွေရှိတယ်ဒီမှာ high level grade တွေရှိတယ်ဒီမှာ꿰နေတာဒီမှာ low level grade ရှိတယ်တိုင်နဲ့꿰နေတာဟိုးနောက်မှာလဲ low level grade ရှိတယ်အဲဆို exhaust air grade တွေကိုဒီမှာ low level 50% ကို low level မှာထားတယ် 50% ကို high level မှာထားတယ်ဒီမှာအကာလည်းတက်ပေးထားတယ်မတိုက်မိအောင်လို့ဒါကတော့ထပ်ပုံနဲ့နမူနာပြရတာပါအဲ့တော့ calculation ကိုကြည့်အောင်ဒီမှာ pool magnetic ventilation system ကို calculation လုပ်တဲ့ချိန်မှာ airflow ကိုကဲကလဲလို့လုပ်မယ်ဆိုရင်နံပါတ်1ကကပ်ရဲ့ area ရှာရမယ်ဒီမှာတော့ 2000 meter square လို့ပဲနမူနာထားလိုက်မယ်ပြီးရင်ကပ်ရဲ့ height ကိုဒီမှာရှေ့မှာအဲ SS perfect 3မှာ 2.5 meter ပဲသုံးလို့ရတယ်လို့ပြောတဲ့အတွက် area ကိုဒီမှာ 2000 တစုံစာပေါ့ 2000 meter square နမူနာထားလိုက်မယ်ပြီးရင် 6 air chain ကိုသုံးလိုက်မယ်ဒီမှာအဲ့ဆိုကပ်ရဲ့ airflow တက်တာကအရှင်းရှင်းလေးပါအလွယ်ဆုံးပါပဲကပ်ရဲ့ area ကို 2.5 meter height နဲ့ air chain rate 6 နဲ့မြောက်လာရင်ဒီမှာအာ30000 cmh ရတယ်30000 cmh ကျောင်းရင်သူ system ကိုအာ2 section မှာအနည်းဆုံး2 section ဒီဇိုင်းလုပ်ဖို့ပြောထားတဲ့အတွက်ဒီမှာ 50000 cmh ဖန်နှလုံးသုံးမယ်လို့ကိုယ်ကစဉ်းစားလိုက်မယ်ပြီးရင် supply air မှာလည်းအလိုပဲ supply air ကြာရင်တွက်စရာမလိုတော့ဘူးဘာလို့လဲဆိုတော့supply air flow က exhaust air flow နဲ့နေရမယ်လို့ဆိုလိုတာဖြစ်တဲ့အတွက် supply air flow ကို exhaust air flow ရဲ့ 90% မယ်ထားမယ်လို့စဉ်းစားလိုက်မယ်ဆိုရင် 27000 cmh supply လုပ်ပေးလိုက်မယ်အဲ့ဒါမှ negative pressure ဖြစ်မှာအဲ့တော့ supply air fan မှာဆိုရင်တော့ 40000 cmh ဒါကနှလုံးသုံးမယ်လို့စဉ်းစားလိုက်တယ် 40000 အမြောက်နှစ်ဆိုရင်တော့ 28000 ဖြစ်သွားတာပေါ့ဒါပေမဲ့ဒါကဒီ 30000 cmh ထက်နည်းသေးတဲ့အတွက်ဒါအကြမ်းမြင့်ခံမှန်းတာပေါ့နော်နောက်ကျရင်အသေးစိတ်ဆက်ပြောမှာအဲ့တော့ supply air exhaust air fan က 50000 cmh နှလုံးသုံးမယ် supply air fan က 40000 cmh နှလုံးသုံးမယ်ဒါကfull magnetic ventilation system ဒါ normal အခြေအနေအခု emergency အခြေအနေဆိုတာ smoke purge mode ကိုပြောတာ smoke purge mode ဆိုရင်တော့သူကကပ်ပရဲ့ area 2000 meter square ကိုဒီမှာတော့ smoke purge ဖြစ်တဲ့အတွက်မီးခိုးဆိုတာ high level မှာနေမှာအဲ့တော့ကပ်ပရဲ့ full height ကိုပဲအသုံးပြုပါတယ်ကပ်ပရဲ့အမှန်ကန် height က3 meter ဆိုရင်3ကိုသုံးမယ်4 meter ဆို4 meter 4ကိုသုံးမယ်အဲ့တော့ကပ်ပရဲ့အမှန်ကန် height floor to floor height ရဲ့ပြီးရင်ဒီမှာ9 air chain rate ကြတော့9 air chain ကိုသုံးမယ်အဲ့တော့ 54000 cmh ရတယ်အဲ့ဆိုရင်ဒီ2000 cmh ဆိုရင်ဒီ25000
27,000 cmh နှလုံးသွင်းလို့ရတာပေါ့ဒါပေမဲ့ 27,000 cmh နှလုံးသွင်းမယ်ဆိုရင် fan diameter ID အကြီးတွေကပ်ပါတယ်မှာပြည့်သွားမှာဖြစ်တဲ့အတွက်သေးတာလေးတွေသုံးလုံးသုံးလိုက်မယ် 80,000 cmh အဲ့ဒါဆိုရင်ကပ်ပါရဲ့အထက်မှာနေရာအကျယ်ကြီးမယူတော့ဘူးဒါပေမဲ့ပြားပြားလေးဖြစ်သွားမှာပေါ့သုံးလုံးရှင်ရဲ့ဘေးချင်းရှင်ရဲ့ထားလိုက်မယ်ဆိုရင်အဲ့တော့ဒီ smoke budget နဲ့ဘက်က shoot down ကိုစဉ်းစားမယ်ဆိုရင် 80,000 cmh အနည်းဆုံးသုံးလုံးသုံးမှာဖြစ်မယ်ပြန် supply air ကိုလည်း 98% လို့စဉ်းစားလိုက်တဲ့အတွက် 48,000 62 cmh အဲ့ဒါကိုလည်း 60,200 အတွက်သုံးလုံးသုံးမယ်လို့စဉ်းစားလိုက်မယ်။ Okay အဲ့ဒီတော့ဒီ calculation အရဆိုရင်ဒီ normal မှာ 30,000 cmh emergency မှာ 50,000 cmh ပြီးရင်ဒီမှာ normal ဆိုရင်တော့နှလုံးလိုတယ် emergency သုံးလုံးလိုတယ်။အဲ့ဒီတော့ normal အတွက်ရ emergency အတွက်ရကတကယ်တော့ system တစ်ခုထဲမှာတွေ့ဒီဇိုင်းလောက်မှာဖြစ်တဲ့အတွက်ဘိုင်းရဲ့ capacity ကိုထပ်ပြီးတော့အသေးစိတ်စဉ်းစားကြအောင်အဲ့တော့ normal မှာဆိုရင်ဘယ်လိုစဉ်းစားမလဲဆိုတော့ဒီမှာ normal မှာ normal အခြေအနေမှာဆိုရင်ဒီမှာအာ30,000 cmh လို့တယ် m normal ရဲ့ supply က27,000 cmh လို့တယ်အဲ့ဒီတော့ဒီဒါကရှေ့မှာစဉ်းစားထားခဲ့တဲ့ဟာအဲ့ဒါကိုတကယ် selection လုပ်မယ်ဆိုရင်တော့အခုက fan အရွယ်စားမတူတဲ့အတွက်တူအောင် design လုပ်ရတော့မယ် sorry မတူတဲ့အတွက် air flow ဒီ fan ကိုပဲသုံးပြီးတော့အရေးအတွက်နဲ့ပဲကိုကပြန်ပြီးစဉ်းစားမယ်ဆိုရင်အဲ normal နဲ့ emergency ကိုတခါဒီလိုပြန်စဉ်းစားမယ်ဒီမှာဒီ 80,000 cmh 3လုံး normal အခြေအနေမှာ run ပို့ရအတွက် 80,000 cmh 3လုံးသုံးမယ်လို့စဉ်းစားလိုက်မယ်ဆိုရင် normal အခြေအနေမှာနှလုံးကို run ခိုင်းမယ်ဆိုရင် 80,000 cmh ကနှလုံးဆိုရင် 36,000 cmh ဒီ36ကဒီမှာ normal ရဲ့ exhaust air flow က30ပဲလိုတာဖြစ်တဲ့အတွက်ဒါကပို့ပြီးတော့ဒီဇိုင်းလုပ်တယ်ဆိုရင်ပြဿနာမရှိဘူးအဲ့ဒီတော့ normal မှာ 36,000 run နိုင်မယ်ပြီးရင် emergency စဉ်းစားအောင်အဲ့တော့ emergency မှာဘယ်လိုလုပ်မလဲဆိုတော့ဒီမှာ emergency မှာ 80,000 cmh 3လုံးထားလိုက်မယ်ဆိုရင်ဒီမှာ sorry ဒါအိဆိုးပြောတာနော်ဒီ 80,000 cmh 3လုံးဒီဇိုင်းလုပ်ပြီးတော့3လုံး run လိုက်မယ်ဆိုရင်ဒီမှာ54,000 cmh ရတယ်အဲ့တော့အိဇောမှာ80,000 cmh ကို normal အခြေအနေမှာနှလုံး run မယ်ဆိုရင် 36,000 cmh ရမယ် emergency အခြေအနေမှာ3လုံး run လိုက်မယ်ဆိုရင် emergency မှာလိုချင်တဲ့54,000 cmh ရမယ်အဲ့ဒီအတိုင်းပဲဒုတိယ supply အကြောင်းကိုကြည့်အောင် supply မှာလည်း 60,200 ကို3လုံးဒီဇိုင်းလုပ်လိုက်မယ်နှလုံး run မယ်ဆိုရင်32,000 cmh ရှိတယ်ဒီမှာနှလုံးရမ်းမယ်ဆိုရင်ဒီမှာ minimal လိုအပ်တာက 27,000 cmh လိုအပ်တာ minimal တဲ့နည်းနည်းလေးပိုတယ်ပြီးရင်အဲအိဆိုးတဲ့လည်းနည်းတဲ့အတွက်ဒါ negative pressure ကိုလည်းထိန်းထားနိုင်တယ်အဲ့တော့ normal အခြေအနေမှာ 16,200 cmh ရှိတဲ့ fan ကို3လုံးထဲကနှလုံးရမ်းခိုင်းမယ်တကယ်လို့3လုံး run လိုက်မယ်ဆိုရင်ဒီမှာ emergency မှာလိုအပ်တဲ့ air flow ရမယ်အဲ့တော့ speed 2မျိုးနဲ့ဒီမှာ3လုံးတိတ်အိဆိုးအတွက်ဆိုရင် 80,000 cmh 3လုံးသုံးမယ်နှလုံးကဂျူတီတစ်လုံးက standby မီးလောင်တဲ့အချိန်မှာ3လုံးလုံး run မယ်ကပ်ပါတယ်မှာမီးလောင်တဲ့အချိန်မှာ3လုံးလုံး run မယ်အဲ့လိုမျိုးအဲ့ဒါကိုတစ်ခါဆက်ပြီးတော့ကြည့်အောင်နောက်ထပ်အဲ့တော့ဒီမှာ final အနေနဲ့ equipment selection ကိုလုပ်မယ်ဆိုရင်တော့ဒီမှာ supply အတွက်ကို sorry အိဆိုးအတွက်ကိုဒီမှာ 80,000 cmh 3လုံးသုံးမယ် normal မှာခြေနေမှာနှလုံး run ပြီးရင်နှလုံး run ရင် 36,000 cmh ရမယ် emergency ခြေနေမှာ3လုံးလုံး run လိုက်မယ်ဆိုရင်တမိုင်တော့မရှိတော့ဘူး3လုံးလုံးက duty ဖြစ်သွားပြီးတော့3လုံးလုံးက50,000 cmh နဲ့ဒါက run မယ်ဒါက supply ပြီးရင် exhaust ဆိုရင်လည်း 60,200 cmh အနည်းဆုံးရှိတဲ့ fan ကို3လုံးသုံးမယ် normal ခြေနေမှာနှလုံး run မယ်ဒါက low speed emergency ခြေနေမှာ3လုံးလုံး run မယ် standby တော့မရှိတော့ဘူး48,000 cmh ဒါက emergency မှာရှိတဲ့ supply မှာ low speed နဲ့ high speed sorry ဒါက supplyအိဆိုးမှာရှိတဲ့ low speed နဲ့ high speed ပြီးရင်ဒါက supply မှာရှိတဲ့ low speed နဲ့ high speed emergency mode မှာမီးလောင်တဲ့အချိန်မှာ run ရင်တော့ဒီမှာ standby မရှိတော့ဘူးလို့လဲဆိုတော့3လုံးအာတကယ်လို့ဒီ3လုံးထဲကတစ်လုံးပြတ်သွားမယ်နှလုံးပြတ်သွားမယ်ဆိုရင် low at air flow ကိုမရတော့ဘူးအဲ့ဒီအတွက်အာ fan out requirement နဲ့ကိုမမီတော့အဲ့တော့ fan selection ကိုထပ်ပြောင်းရမယ်ဘာကြောင့်ပြောင်းဖို့လိုအပ်တာလဲဆိုတော့ဒီမှာကြည့်ရအောင်ဒီမှာ fan out မှာသူကredundancy ဆိုပြီးတော့ n+1 နဲ့ design လုပ်ရပါတယ် redundancy n+1 ဆိုတာကဘာလို့လဲဆိုတော့ဒီမှာအနည်းဆုံး fan ကတစ်လုံးနဲ့ကိုလိုတဲ့ cmh ကိုလုံလောက်တယ်ဆိုရင်အနည်းဆုံး fan နှလုံးထားရမယ်လို့ပြောတာပါနှလုံးနဲ့လုံလောက်မယ်ဆိုရင်နောက်ထပ်အပူတစ်လုံးထပ်ထားရမယ်ပြောတာဆိုလိုတာကဒီ normal ဆိုတာက run နေတဲ့ fan run နေတဲ့ fan ဒီအပြင်ကိုနောက်ထပ်အပူတစ်လုံးထားဖို့လိုအပ်ပါတယ်အဲ့ဒါကို redundancy လို့ခေါ်ပါတယ်
အဲ့လို redundancy ဆိုပြီးတော့ equipment ကိုအပိုဒီဇိုင်းလုပ်ရတော့ဒီမှာ carbon smoke patching system မှာလည်း redundancy ကိုဒီဇိုင်းလုပ်မယ်လို့ဒီဇိုင်းလုပ်ဖို့လိုအပ်တယ်လို့ဆိုလိုတာပါ redundancy ဆိုတာကဖန်တလုံးအပိုဒီဇိုင်းလုပ်ပေးတာ equipment တစ်ခုအပိုဒီဇိုင်းလုပ်ပေးတာကိုဆိုလိုတာအဲ့လို equipment အပိုကိုတစ်ခုလိုမျိုးပြောပြထားတဲ့နေရာတွေအားလုံးမှာ sorry redundancy ကိုဒီဇိုင်းလုပ်ဖို့လိုအပ်တယ်ပြီးရင်ဒီ redundancy ကကပ smoke patching system တွေမှာလည်း redundancy ကိုဒီဇိုင်းလုပ်ဖို့လိုအပ်တယ်လို့ဆိုလိုတာအဲ့ဒီတော့ဒီ redundancy requirement ကြောင့်ဖန်ကိုစောစောပြောသလို 80,000 cc mix ကို3လုံးထားလို့မရတော့ဘူး4လုံးထားရမယ်လို့ပြောတာပါအဲ့တော့ supply မှာလည်း 60,000 cc mix ကို3လုံးထားလို့မရတော့ဘူး4လုံးထားရမယ်လို့ပြောတာပါအဲ့တော့ဒီ4လုံးထားလိုက်မယ်ဆိုရင်ဒီမှာ standby အပိုတစ်ခုရသွားမယ် standby အပိုတစ်ခုရသွားမယ်ပုံမှန်3လုံးပဲထားရင်တော့ standby မရှိဘူးအဲ့တော့နောက်ဆုံး final decision ကဘယ်လိုလဲဆိုတော့ 80,000 cc mix 4လုံးထားရမယ်လို့ဆိုလိုတာ supply ပြီးရင်အဲဆို8ဆို supply မှာလည်း 16,000 cc mix 200ရှိတဲ့ fan 4လုံးထားရမယ်လို့ဆိုလိုတော့အဲ့မှာအဲ့ဒါမှ emergency မှာ3လုံး run တဲ့အချိန်မှာအပူတစ်လုံးရှိမှာတကယ်လို့ emergency အချိန်တွေမှာတစ်လုံးပြတ်သွားတယ်ဆိုရင်နောက်တစ်လုံးကထပ်ပြီးတော့ run နိုင်အောင်ဒီဇိုင်းလုပ်ပေးဖို့လိုအပ်ပါတယ်ဒါကြတော့ဒါဒီ carbon ventilation system ကိုပထမအဦးဆုံး calculation လုပ်တဲ့အချိန်မှာ liner တင်းနဲ့တိထားတဲ့နဲ့စင်စားပုံစင်စားနည်းအကြံမြင့်ပါဒါကပ်ပိုက် area ပုံမှာမူတည်ပြီးတော့မှဖန်အရွယ်စားကိုဘယ်လိုထားမလဲနေရာပုံမှာမူတည်ပြီးတော့အခြေအနေပုံမူတည်ပြီးတော့ဒီဇိုင်းလုပ်ရတာပါပုံတွေတွေ့ထားလို့တော့မရပါဘူးဒါကတော့အကြံမြင့်စင်စားနည်းကိုပြောပြတာပါအဲ့တော့ဒီမှာနောက်ထပ်ကပ်ပတ် ventilation system ကိုပုံလေးတစ်ပုံနဲ့နမူနာကြည့်ရအောင်ဒီမှာဆိုရင်ကပ်ပတ် ventilation system ဒါ supply air fan ဒီမှာရှိတယ် supply fan ဒီအကုန်လုံး high level မှာထားပြီးတော့မှလေတွေအကုန်လုံးဘေးကနေပေးလိုက်တယ်ပြီးရင်အလဲကောင်းမှာတော့ exhaust fan ကိုဒီဇိုင်းလုပ်လိုက်တယ်ဆိုလိုတာကဒီမှာလေတွေအကုန်လုံးက supply ဒီဘက်ကို supply ပေးမယ်ဒီဘက်ကို supply ပေးမယ်အဲအဲ့လိုမျိုး supply ပေးတာကိုတခါတီအလဲကောင်ကနေပြန်ပြီးတော့လေကိုပြန်ပြီးတော့ဆုတ်ထုတ်လိုက်တဲ့သဘောမျိုးပါအပြင်ကိုဒီမှာထုတ်လိုက်မယ်ဒီဘက်က supply ဝင်မယ်အဲအဲ့လိုမျိုးဒါတော့ direct distribution ကလည်း channel service တွေနဲ့အခြေအနေပုံမှာမူတည်ပြီးတော့မှာ routing ကအများအားဖြင့်ပြောင်းနိုင်ပါတယ်အခြေအနေကိုကြည့်ပြီးတော့ design လုပ်ရတာပါပုံသေးတော့တွက်ထားလို့မရပါဘူးဒါနမူနာအနေနဲ့ပြတာပါပြန် schematic ကိုနမူနာကြည့်အောင် schematic မှာဆိုရင်တော့အခုလိုမျိုးဘန်၄လုံးရှိတယ်ဆိုရင်ဒီမှာ high speed ကိုလည်းဒီမှာ normal အတွက် speed ကဘယ်လောက်ရှိတယ် emergency အတွက် speed ကဘယ်လောက်ရှိတယ် normal အတွက်ဆိုရင်တော့ဒါက low speed emergency အတွက်ဆိုရင်တော့ဒါက high speed smoke barging mode နဲ့ရှင်းကြည့် high speed နဲ့ဒါက normal ဆိုရင်တော့60ချင်းနဲ့တွက်ထားတဲ့ air flow emergency ဆိုရင်တော့9ချင်းနဲ့တွက်ထားတဲ့ air flow အဲ့ဒါကို supply area ကြီးကိုတော့ high level မှာထားလို့ရတယ် schematic မှာရမယ်ဆိုရင်တော့ဒီlow level exhaust air တွေကအခုဒီမှာ၄ခုရှိတယ်ဆိုရင်၂ခုကအောက်မှာ၁၀ခုရှိတယ်ဆိုရင်၅ခုကထက်မှာ၅ခုကအောက်မှာအဲ့လို50 percent ကို low level မှာထားပြီးတော့ဒီဇိုင်းလုပ်ဖို့လိုအပ်ပါတယ်အခုပြောခဲ့တာတွေကတော့ဒါ carbon ventilation system ကို full panel ventilation system နဲ့ smoke barging system ကိုတွဲပြီးတော့ဒီဇိုင်းလုပ်ထားတဲ့ဒီဇိုင်းစဉ်းစားနည်းအချက်မြင့်မှာနောက်တစ်ပတ်မှာဒီမှာဒီနောက်တစ်ပတ်မှာဒီ jet deadless jet fan system smoke barging system ကိုတကယ်တော့အခုလိုမျိုးပုံမှန်ပြထားတဲ့ဒီလိုမျိုး jet fan ဒီလိုဖန်ကို jet fan လို့ခေါ်ပါတယ်ဒီလို jet fan တွေကိုတုတ်ပြီးတော့တုံးပြီးတော့ပဲအခုခေတ်မှာဒီဇိုင်းလုပ်လို့ရှိပါတယ်ရှေ့မှာပြောခဲ့တယ်လို့ဆိုတော့ SMU မှာ basement cap မှာရှိSMU Singapore Management University basement cap မှာရှိတဲ့အဲ့လို deadless system ဆိုတော့ဟိုရှိရှိတုန်းကတုံးတဲ့ဒီဇိုင်းတွေပါအခုခေတ်မှာဒီ dead တွေနဲ့တုံးတဲ့တုံးတာကနေရာယူတဲ့အတွက် dead တွေကိုဒီဇိုင်းမလုပ်တော့ပါဘူးပြီးရင်ကုန်ကျစရိတ်လည်းများတယ်အင်ဆိုလောရတဲ့ကြားတယ်အဲ့ဒီတော့အခုနောက်ပိုင်းသုံးတာကဘာတွေသုံးလဲဆိုတော့ကပ်ပရဲ့ ventilation system ကို system တွေကိုအခုလိုမျိုးဒီ deadless ဆိုတော့ dead မပါတာကိုပြောတာဒီလို deadless jet fan နေနဲ့ပဲဒီဇိုင်းလုပ်လေးလုပ်ထည့်ထားရှိပါတယ်ပုံမှန် conventional ဒီလိုမျိုး dead ventilation system တွေကိုကပ်ပတွေမှာမသုံးတော့ပါဘူးအဲ့တော့နောက်တစ်ပတ်မှာဒီ deadless jet fan တွေကိုသုံးပြီးတော့ smoke barging system ကိုဘယ်လိုဒီဇိုင်းလုပ်လဲဆိုတာကိုဆက်ပြီးတော့လေ့လာရအောင်ပါအခုတော့ဒီလောက်ပါမယ်ခုပြောပြသွားခဲ့တဲ့ဒီ PDF slide လေးတွေကိုလိုချင်နေဆိုရင် comment မှာ email လေးတွေရေးထားပေးပါကျွန်တော်ပြန်ပြီးတော့ပို့ပေးပါမယ်ပြီးရင်ဒီတငယ်ချင်းတွေထဲမှာ ASM ကိုလေ့လာနေတဲ့သူတွေရှိတယ်ဆိုရင်အခု lecture video လေးတွေကိုမျှဝေပေးဖို့မြင်တမ်းရက်ခံပါတယ်ကျေးဇူးတင်ပါတယ်